induced magnetism ဆိုတော့ magnetization ဆိုတာကကြတော့ magnet ဒီ properties တွေတစ်ခုခုဝင်လာအောင်လုပ်တာပေါ့နော် magnetize လုပ်တာပေါ့ induce ဆိုတာကြတော့ခုနကတော့ပြောသွားတယ်induce ဆိုတာကြတော့ခဏတော့မထိပဲနဲ့တစ်ခုခုကို induce လုပ်တာပေါ့နော်အရင် electrification တော့လည်း induce လုပ်တာမျိုးတွေတွေ့ခဲ့ပြီအဲ့တော့ magnetic မှာလည်း induce လုပ်တာရှိအဲ့တော့ဒီ process တွေမှာကတော့သူကပထမဦးဆုံးပါလဲဆိုတော့ induce မဟုတ်ဘဲနဲ့ရိုးရိုး magnetize လုပ်တာကိုပြောတယ်ပေါ့နော်ရိုးရိုး magnetize လုပ်တယ်ဆိုလို့ရှိရင်ဘာရှိလဲဆိုတော့တန်လိုက်နဲ့အကြာကြီးထိထားလို့ရှိရင်အဲ့ဒီအရာဝတ္ထုတစ်ခုကတန်လိုက်တဲ့ရာကောင်းရတယ်ဒါမှမဟုတ်လို့ရှိရင်လည်းအဲ့ဒီတန်လိုက်တဲ့လိုမျိုး friction ပေါ့နော်ပုတ်ပြီးတော့ဆွဲလို့ရှိရင်လည်းဒါတန်လိုက်တဲ့တွေရတယ်အဲ့တော့ပထမနံပါတ်1မှာပြောထားတယ် a process of making a magnetic material ဆိုတာကျတော့ magnet ဖြစ်လာနိုင်ရရှိတဲ့အရာဝတ္ထုပေါ့နော်တန်လိုက်တဲ့ရှိတဲ့အရာဝတ္ထုအဲ့ဒါကိုလုံးဝတန်လိုက်ဖြစ်လာအောင်လုပ်မယ်တဲ့နှစ်နည်းရှိတယ် by stroking stroke ဆိုတာကျတော့ပုံမှန်ပြထားတဲ့အတိုင်းဖိပြီးတော့ပုတ်ဆွဲတဲ့ဟာမျိုးပေါ့နော်ဒီအရင်တော့အထွေထွေလိုက်ပဲမှာပါပြီးသားတန်လိုက်တစ်ခုကိုနောက်ထပ်တန်လိုက်တန်ချောင်းတစ်ခုကိုနောက်ထပ်တန်လိုက်ချောင်းတစ်ခုနဲ့သူ့ကိုပုတ်ပြီးတော့ဆွဲလို့ရှိရင်အဲ့ဒီတန်လိုက်ချောင်းတန်လိုက်တဲ့ဝင်လာတယ်လို့ပြောတယ်နော်အဲ့ဒီသဘောတွေရပဲအဲ့တော့နံပါတ်2ကကျတော့ using direct current เนาะအဲ့တော့2ကကျတော့ခဏနေဆက်ပြီးတော့ကြည့်မယ်အဲ့တော့ပုံမှန်ပြထားတဲ့ပုံစံအတိုင်းပဲဗီဒီယိုကမပြတော့ဘာလို့မပြလဲဆိုတော့လေအပေါ်မှာကြည့်ပြီးပြီလို့ထင်တယ်ဘယ် slide မှာလည်းမသိဘူးဗီဒီယိုပြပြီးပြီဟုတ်လား 10.1 မှာပဲလားမသိပြလိုက်တာ experiment ဆိုတော့เนาะဒီမှာ 10.1 ဟုတ်တယ် experiment ဆိုတဲ့ဟာလေးမှာဒီမှာเนาะအပြောင်နဲ့ဟာလေးအဲ့မှာပြပြီးပြီဖြစ်တယ်အဲဒါကြောင့်မပြတော့ဘူးเนาะအဲ့တော့ stroking ဆွဲတာကိုသိချင်လို့ရှိရင်အဲ့လိုမျိုးရှာကြည့်လို့ရတယ်အဲ့တော့အောက်မှာပေးထားတယ်အောက်ကတန်ကြောင်းကရိုးရိုးတန်ကြောင်းပဲ FTN တွေမပေါ်သေးဘူးเนาะအဲ့တော့ရိုးရိုးတန်ကြောင်းပဲသူကဘာမှ south pole လေ north pole တွေမပေါ်သေးတဲ့အခါမှာနောက်ထပ်တန်ကြောင်းတစ်ခုကိုယူလာတယ်အဲ့ဒီယူလာတဲ့တန်လိုက်ချောင်းပေါ့နော်ဒီတန်လိုက်ချောင်းမှာကျတော့north pole တို့ south pole တို့ပါပြီအဲ့တော့အဲ့ဒါလေးနဲ့ပုတ်ဆွဲလို့ရှိရင်သူကအောက်မှာတန်လိုက်တဲ့ဝင်သွားတယ်အဲ့တော့ဘယ်လိုဝင်တာလဲဆိုတော့သူပုတ်ပြီးတော့ဆွဲတဲ့ဟာရဲ့ဆန့်ကျင်ဘက် polarity ကိုရတယ်ပေါ့နော်မှာ north နဲ့ပုတ်ဆွဲမယ်ဆိုလို့ရှိရင်ဒီဘက်ကဟာလေးက south ဖြစ်လာတယ်အဲ့တော့ဒီဘက်ကဟာလေးက north ဖြစ်သွားတယ် okay သိပြီနော်အဲ့တော့အောက်မှာလည်းအဲ့လိုပဲ south ကတက် north ကတက်ရှိတယ်အဲ့တော့သူတို့နဲ့ဆက်ထိထားတဲ့အောက်ကတန်လိုက်ချောင်းတွေပါသူက opposite polarity တွေဖြစ်သွားတယ်နော်ဆိုတော့မထူးပါဘူးပြန်ပြလိုက်ရင်ကောင်းမလား Now this is an iron nail, which we have often and pins. Okay. Let's begin. We will take this iron nail and hold it up. Since we are using single touch method, we just need one magnet. We will run this magnet along this nail from one end to another in one smooth motion as many times as we can. You need to take care that motion is uniform, has similar speed, and is not too slow or too fast. After you think you've dubbed a number of times, bring the nail near the pins that we have here. What do you see? The iron nail is attracting the pins just like a magnet. So the iron nail has got magnetized. Since the nail will lose its magnetic property after some time, it is considered as temporary magnetization. In the single touch method, a single magnet is moved along the surface of the nail in a single direction, end to end, many times. Now make as many magnets as you can. Okay. အဲ့တော့ဒါကြည့်လိုက်တယ်နော်ကြည့်လိုက်တော့သူကမပုတ်ဆွဲတဲ့ပုံစံလေးကိုပြန်ပြီးတော့မှတ်မိသွားပြီအဲ့တော့ခဏနဲ့တော့သူတို့ဟာတွေက temporary magnetize ဖြစ်တာမလို့တန်လိုက်တဲ့ပြတ်သွားတဲ့ဟာမျိုးတွေပေါ့နော် Okay. The boy strokes several times in the same directions along its length.
get opposite polarity ရသွားတယ်အဲ့တော့ stroking ကကြတော့ဒီလောက်ပဲเนาะ stroking ကပြီးသွားပြီ stroking ပြီးသွားတော့နောက်တစ်ခုကကြတော့ magnetization using direct current ဆိုတာရှိတယ်เนาะအဲ့တော့ direct current ဆိုတာဘာလဲလို့ပြောရင်သူက battery တွေကနေလာတဲ့ current မျိုး direct current လို့ခေါ်တယ်เนาะလျှပ်စစ်မှာနှစ်မျိုးရှိတယ်လျှပ်စစ်မှာနှစ်မျိုးရှိတယ်เนาะ AC နဲ့ DC ဆိုတာဒါကြားဘူးလိမ့်မယ်မကြားဘူးလဲအခုကြားဖို့ပြီပေါ့เนาะ DC အဲ့တော့ DC ကကြတော့အခုပြောတဲ့ direct current ပေါ့เนาะဒီမှာစာရေးဖို့အဆင်မပြေတော့မရေးတော့ဘူး AC ကကြတော့ alternative current လို့ခေါ်တယ်ALTERNATIVE alternative current အဲ့တော့ဒီအခန်းထဲမှာအကုန်တင်တဲ့လျှပ်စစ်အကြောင်း DC အကြောင်းပဲတင်တာပေါ့နော် AC အကြောင်းကိုမတင်သေးဘူးပေါ့ AC ကအဲ့တော့ DC ဆိုတာအဓိကအားဖြင့်တိတ်ပြီးတော့အန်ရမရှိတဲ့ဟို battery တို့ဘာတို့ကလာတဲ့လျှပ်စစ်မျိုးပြောတာဒီတက်ခဲတို့ဟာမျိုးတွေကအဲ့ဒါ DC current နေเนาะ direct အဲ့တော့ဆက်ပြောအောင်အဲ့ direct current ဆိုတာဘာလဲဆိုတော့လေသူကလျှပ်စစ်ကိုလုံးဝတစ်ဖက်တည်းစီးတဲ့ current မျိုးပေါ့ဝိုင်းရကြိုးတစ်ချောင်းရှိမယ်ဆိုလို့ရှိရင်မနော်ဒါဝိုင်းရကြိုးအဲ့ဒီဝိုင်းရကြိုးထဲမှာလျှပ်စစ်ကone direction ကိုပဲစီးတာပေါ့နော် only one direction ကိုပဲအဲ့ဒီလျှပ်စစ်ကစီးတာအဲ့ဒါမျိုး DC လို့ခေါ်တယ်အဲ့တော့ AC ဆိုရင်တော့သူကနှစ်ဖက်အပြန်အလှန်စီးတာပေါ့နော်ဘာလဲဆိုတော့အဖို့ကျိုးအမကျိုးတွေ့လိမ့်မယ်ဟုတ်လားနော်အိမ်မှာဒီမီးချောင်းတွေပါဆိုလို့ရှိရင်နှစ်ကျိုးရှိတာပေါ့အဲ့ဒါမျိုးတွေက AC တွေပေါ့နော်သူကနှစ်ခုက positive polarity နဲ့ negative polarity အမြဲတမ်းရှိတယ်အဲ့တော့သူက DC ကိုသုံးပြီးတော့တဲ့ဘယ်လိုမျိုး magnetize လုပ်မှာလဲဆိုတော့a steel or soft iron bar is placed inside the solenoid အဲ့တော့ solenoid ဆိုတဲ့လို့ခေါ်တဲ့ဟာထဲမှာတဲ့ဘာကိုထည့်မလဲဆိုတော့ steel bar ဒါမှမဟုတ်ရှင် soft iron bar ကိုထည့်မယ်ဆိုတော့တံမျိုးချောင်းလေးတစ်ခုဒါမှမဟုတ် steel ချောင်းလေးတစ်ခုကိုထည့်လို့ရတယ်တဲ့အဲ့တော့ solenoid ဆိုတာဘာလဲဆိုတော့မသိသေးတော့ဆက်ပြီးတော့ကြည့်လိုက်တော့ a device comprised of a coil of wire တဲ့သူ wire ကြိုးကြီးကို coil လိုမျိုးပတ်ထားတဲ့ပစ္စည်းတစ်ခုပဲဆိုတော့နောက်ကဓာတ်ပုံဝါးလေးမှာတွေ့လိမ့်မယ်လာမှာအရိုက်တန်တစ်ခုကိုမှာ wire ကြိုးနဲ့ဘယ်လိုပတ်ထားလဲရှစ်ပြီးတော့ပတ်ထားတယ်เนาะတွေ့လား coil လိုမျိုးပဲရှစ်ပြီးတော့ပတ်ထားတယ်အဲ့လိုပတ်ထားတဲ့ဟာကို solenoid လို့ခေါ်တာ SOLENOID solenoid အောက်မှာလည်းဗီဒီယိုတစ်ခုပါတယ် solenoid basis ဆိုတာအဲ့လိုဟာတွေများတဲ့ဒီတန်ချောင်းလေးတစ်ခုကိုထည့်လိုက်မယ်เนาะဆိုလို့ရှိရင်သူကဘာဖြစ်လဲဆိုတော့ solenoid produce a magnetic field which magnetize the bar အဲ့သူက electric current က magnetic field ကိုတည်ဆောင်ပေးနိုင်တာဖြစ်တဲ့အတွက်အဲ့ဒီသူ့ရဲ့အထဲမှာရှိတယ်လေ steel bar ဒါမှမဟုတ်ရှင် soft iron bar လေးကလည်း magnetize ဖြစ်လာလိမ့်မယ်ဆိုတော့ပြောတာဟုတ်လားအဲ့တော့ဟုတ်ပြီsteel bar is magnetized permanently steel bar ဆိုရင်တော့ permanent magnetize ဖြစ်မယ်ဒါပေမဲ့ soft iron bar ဆိုရင်တော့ temporary magnet ပဲဖြစ်မယ်ဒါကကြတော့ဘာနဲ့ဆိုင်သွားဆိုတော့သူတို့ရဲ့ material nature တွေပေါ့နော် material nature လို့ပြောတဲ့အထဲမှာsteel ဆိုလို့ရှိရင်ဘယ်လိုတတိမျိုးရှိလဲเนาะ soft iron bar ဆိုလို့ရှိရင်ဘယ်လိုဂုဏ်တတိမျိုးရှိလဲ hard magnetic material လား soft magnetic material လားဆိုတာ꿰ပြီးတော့အဲ့ဒီ temporary လား permanent လားဆိုတာဖြစ်သွားတာပေါ့နော်အဲ့တော့ temporary permanent ဆိုတာကဟိုဘာလဲဆိုတော့ဘယ်လောက် current ပေးတယ်ဘာညာနဲ့တော့မဆိုင်ပါဘူးเนาะpolarities of magnets depend on the direction of current နဲ့အဲ့ဒီမှာနောက်ထပ်အရေးကြီးတာတစ်ခုပါလာပြီပါလဲဆိုတော့သူက magnet ဖြစ်သွားတော့ဟုတ်ပြီတဲ့ဒါပေမဲ့ south pole နဲ့ north pole ကဘယ်လိုမျိုးခွဲခြားရမှာလဲဘယ်လိုမျိုးခွဲခြားရမလဲဆိုတာကိုအောက်ကဗီဒီယိုထဲမှာတစ်ခါလေးကြည့်မယ်ဗီဒီယိုကကောင်းတယ်ပေမဲ့သူက6မိနစ်လောက်မသိဘူးရှည်တယ်ဆိုတော့ခဏဖွင့်လဲကြည့်မယ်ဘယ်လိုရှင်
ရက်ပြီးတော့နည်းနည်းရှင်းပါပေါ့နော်ရှင်းပြလိုက်မယ်တပြန်တဲ့ဖွင့်ထားလို့ရှိရင်လည်းမင်းတို့မကြည့်ဖြစ်မှာဆိုလို့နော်မကြည့်ဖြစ်ကင်မရာတွေလည်းပိတ်ထားကြရဲဆိုတော့မကြည့်ဘဲနဲ့ကိုယ့်ဘာကိုလှုပ်ချင်တာလှုပ်မှာဆိုလို့ Hey there guys, Paul here from engineeringmindset.com. In this video we're going to be looking more into solenoids and we'll also cut one open using some power tools, and finally we're going to learn how to build our own basic solenoid. If you are working with solenoid valves, you're going to want to download the magnetic tool type before. This is a permanent magnet. You've probably seen these type before. They have their ends marked. One end will be N for the North Pole and the other end will be S for the South Pole. We can use its magnetic field to move other objects. If we imagine this iron nail as a piston in a valve, then we can see that the magnet can be used to move the piston. The problem with this type of magnet is that the magnetic field can't easily or practically be turned off. So in this case, the nail will stay attached to the magnet until we physically pull it off. If we place two of these magnets together, we will see that the likewise polar ends will repel each other, but the opposite polar ends will be attracted to each other. If I then place a compass near the magnet, we see that as I move the compass along the perimeter of the magnet, the compass is being affected by its magnetic field, and the compass face will rotate to align with the opposite polar end of the magnet. You'll see it also follows the magnetic field lines. Remember, opposites attract. We can see these magnetic lines if we place the bar magnet down on a sheet of white card, and then we sprinkle some iron filings over the top. The iron filings are aligning with the magnetic field lines to create this pattern. These lines always form closed loops and they run from the north to the south. As I mentioned, the problem with permanent magnets is that they are always on and they can't easily or very practically be turned off or controlled. However, we can control an electromagnetic field, and we can generate that with some standard wire. Let's have a look. If we take this standard earthing wire and strip away the outer insulation, we find some copper wires inside. I'm just going to remove this with a sharp knife. Once it's removed, I'll just peel off one of the smaller wires inside. If I place a compass near the copper wire, we see that it has no effect on the compass. However, if I now connect a power source to each end of the wire, we see that as soon as I pass a current through the wire, the current creates an electromagnetic field, and this will change the direction of the compass, just like we saw with the magnet. The electromagnetic field is operating in a circular pattern around the wire. If I place some compasses around the wire and pass a current through it, we see that they all point to form a circle. If I reverse the direction of the current, then the compasses will point in the opposite direction. If we now take the wire and wrap it into a coil, ဒီပထမ3မိနစ်စာလောက်မှာဆိုရင်ဘာကိုပြလဲဆိုတော့ဒီmagnet ရဲ့တစ်ဝိုက်မှာ compass လေးကသူပြတဲ့ direction တွေရွေ့သွားဆိုတာပြောတယ်နော်အဲ့တော့ north pole နားမှာဆိုလို့ရှိရင် compass ရဲ့ south ကညွှန်နေတယ်ဘာလို့ဆိုတော့ opposite attract ပေါ့နော်အဲ့တော့သူကဒီမှာရွှေ့ပြတယ် magnet လေးကိုနော် compass နဲ့မှာ magnet ကိုရွှေ့ပြတယ်ပြီးလို့ရှိရင် electromagnet လို့ပို့ပြောတော့အဲ့ဒီ wire ရိုး wire ကျိုးမှာဆိုလို့ရှိရင်ဘာမှ magnetic field မရှိဘူးဒါပေမဲ့လျှက်စစ်စီးစေတဲ့အခါမှာတော့ compass လေးကရွေ့သွားတာကိုတွေ့ရတယ်အဲ့တော့ဘာကြောင့်ရွေ့လဲဆိုတော့ဒါ magnetic field ရှိနေလို့ပေါ့နော်ရှိလာလို့သူကဖြတ်တဲ့နေရာမှာအဲ့ဒီ compass ကရွေ့သွားတယ်အဲ့တော့သူကထပ်ပြီးတော့ဆန်းတာဒီမှာပါလဲဆိုတော့အဲ့ဒီ wire ကျိုးလေးကိုdownline လေးထားပြီးတော့သူကဘယ်လိုဆန်းလဲဆိုတော့ compass လေးလုံးကိုလေးထောက်မှာထားပြီးတော့ဆန်းလိုက်တယ်နော်ဆန်းလိုက်တဲ့အခါမှာဒီမှာဘယ်လိုလဲသွားလဲopposite direction. If we now take the wire and wrap it in or reverse the direction of the current, then the compasses will point in the opposite direction. Like we saw with around the wire and pass a current through it, we see that they all point to form a circle. ဒီလား form a circle ဆိုတော့ဒီမှာလေ and not ဆိုတဲ့ဟာလေးကိုပဲကြည့်လိုက်magnetic field က circular loop ပုံစံကြီးဖြစ်နေတယ်လို့ညွှန်တာပေါ့ဒီလားဒီဘက်မှာ and ကိုကြည့်လိုက် and တွေကတစ်ခုနဲ့တစ်ခုဒီလားဆက်ကြည့်လိုက်လို့ဆက်လိုက်မယ်ဆိုလို့ရှိရင်တို့ကစက်ဝိုင်းပုံစံကြီးဖြစ်သွားလိမ့်မယ်နော်အဲ့တော့ဒါ
ဒါ magnetic field ရဲ့သူ့ရဲ့ပုံစံပေါ့အဲ့ဒီ wire တစ်လျှောက်မှာရှိတယ်ဟာအဲ့တော့ဟုတ်ပြီဒါပြီးတော့ဆိုတော့ဒါနောက်တစ်ပိုင်းပေါ့ Wrap it into a coil, we can intensify the magnetic field. I'll just wrap this around a screwdriver and then compact it until it looks something like this. Now if I connect a power supply to the coil and pass a current through it, we see that the compass will be affected and it now points at the end of the coil just like it did with the permanent magnet. When I move the compass around the perimeter of the coil, the compass will rotate to align with the magnetic field lines. If I reverse the current, we see that the magnetic poles will also reverse. When current flows through a wire, it creates a circular magnetic field around the wire, as we saw a moment ago. But when we wrap the wire into a coil, each wire still produces the magnetic field, except the field lines will merge together and form a larger, stronger magnetic field. We can tell which end the north and south pole will be for a solenoid coil by using the right hand grip rule. This says that if we grip our hand into a fist around the solenoid and we point our thumb in the direction of conventional current flow, that's from positive to negative, it actually flows from negative to positive, but don't worry about that for now. But if we point our thumb in the direction of conventional current flow, then the thumb points to the north end and the current will be flowing in the direction of your fingers. So if we have current flowing in this coil from positive to negative, so from left to right, then the current is flowing through the coil towards us and the north pole will be on the rightmost end. We can check that because the compass will face the opposite direction. Remember, opposites attract. So one compass points north for the coil's south pole and the other points south for the coil's north pole. If we then reverse the power supply, so the current is flowing conventionally from positive to negative, so from right to left, we simply flip our right hand over. The current is now flowing away from us in the coil and our thumb points in the direction of north. Our compass points north to the coil's south pole and the other points south to the coil's north pole. If we now look at this real world solenoid valve, အဲ့တော့အဲ့ဒီအထီးကဘာကိုပြောသွားလဲဆိုတော့ now review exercise ထဲမှာမိခွန်းတစ်ပုဒ်ပါတဲ့direction တွေကိုပြောတာပေါ့နော် okay ပြန်ကြည့်မယ်အဲ့ဒီမှာဆိုလို့ရှိရင်ဟုတ်ပြီနော်သူရစ်တယ်ရှင်းပြီးလို့ရှိရင် coin ပုံစံလေးဖြစ်အောင်လုပ်လိုက်တာပေါ့နော်မှာ coin တစ်လေးဖြစ်အောင်အဲ့တော့အဲ့ဒီ coin တစ်လေးထဲမှာသူက electric ကိုလောက်တော့ not pole ကညွှန်ပြရတယ်ပေါ့နော်အဲ့တော့ not pole ကတစ်ဖက်ကိုညွှန်ပြရတယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒီ solenoid ရဲ့လေတစ်ဖက်ကအနီပေါ့နော် plug အနီတက်ထားတဲ့ဘက်က south pole ရှိနေလို့ဒီဘက်က north ကဆွဲနေတာနော်အဲ့တော့ညာဘက်မှာ south pole ရှိနေပြီဘယ်ဘက်မှာကျတော့ north pole ရှိနေပြီသူ့ရဲ့ solenoid လေးကနော်ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်တကယ် magnet အတိုင်းပဲပြုတ်မှုနေတာကိုတွေ့ရလိမ့်မယ်အဲ့တော့ electric current direct electric current ကဘာလုပ်ပေးနိုင်လဲဆိုလို့ရှိရင်သူ့ရဲ့ magnet အဖြစ်လုပ်ပေးနိုင်တာပေါ့ okay အဲ့တော့သူကအဲ့ဒါအဟာမှာ solenoid ကိုဟုတ်ပြီပြောရပါတော့ဒီမှာ magnetic field အကြီးရှိနေပြီလို့ပြောတယ်တကယ် magnet ပုံစံအတိုင်းပေါ့ရှိပြီဆိုတော့သူ့ရဲ့ magnetic pole ကိုဘယ်လိုခွဲမလဲဆိုတော့သူဘာနဲ့ပြောဆိုတော့ဒီမှာokay ဒီမှာဘာလဲဆိုတော့ right hand grip rule ဆိုတဲ့ဟာနဲ့ပြောတယ်တနည်းအားဖြင့် right hand rule ပေါ့နော် right hand rule လို့ခေါ်တယ်သူကလက်ရာဥပဒေတာပေါ့လက်ရာဥပဒေတာဆိုတာကသူကဒီလျှက်စစ်ကစီးရဲ့ direction ကဘယ်ကနေဘယ်ကိုစီးလဲဆိုလို့ရှိရင် battery ရဲ့မှာ positive voltage နဲ့ negative voltage ရှိတယ်လေအပေါင်းနှုတ်နဲ့အနှုတ်ငုတ်ရှိတယ်အဲ့ဒီမှာသူ့ရဲ့ဒီမှာပြထားတဲ့ current ကအပေါင်းဘက်ကနေအနှုတ်ဘက်ကိုစီးရလို့ယူဆတယ် voltage များတာကနေ voltage အနှုတ်ဘက်ကိုယူစီးတယ်ပေါ့လျှက်စစ်ကစီးတဲ့အခါမှာအဲ့ဒီစီးတဲ့ direction အတိုင်းကိုညာဘက်လက်เนาะဘယ်ဘက်လက်မဟုတ်ဘူး right hand rule ဆိုတော့ညာဘက်လက်နဲ့အဲ့ဒီ solenoid လေးကိုကင်တဲ့ပုံစံမျိုးလေးလုပ်ကြည့်လိုက်စုပ်ပြီးတော့ကင်တယ်ပေါ့နော်လက်မကိုလွှတ်ထားဖြောင်းထားအဲ့ဆိုလို့ရှိရင်လက်မရှိတဲ့ဘက်ကိုသူက current သွားတဲ့ direction ဖြင့်တတ်မှတ်ရမယ်ဟုတ်ပြီနော် current သွားဆိုတော့ဒီမှာဆိုလို့ရှိရင် current ကဘယ်ကနေဘယ်ကိုစီးလဲသူပြတဲ့ပုံစံဆိုလို့ရှိရင်နော်တွေ့လားဒီမှာအပေါင်းကနေပြီးတော့ဟိုဘက်ညာဘက်ကိုတစ်ဖြည်းဖြည်းချင်းစီးသွားတော့လက်မအဲ့ဒီဘက်ကိုထားတယ်
အဲ့လိုထားတဲ့အခါမှာဘာရလာလိမ့်မလဲဆိုတော့အဲ့ဒီ current သွားတဲ့ညာဘက်လက်မထားတဲ့နေရာကို north pole လို့သတ်မှတ်တယ်နော်အဲ့ဒီကနေကြည့်လို့ရှိရင် north pole ဒီဘက်ကဟာကြည့်လို့ရှိရင် south pole ပေါ့နော်အဲ့တော့ clockwise counter clockwise နဲ့လည်းပြောလို့ရတယ်အဲ့ဒါကဖတ်စာအုပ်ထဲမှာပါတယ်နော်โอเคခဏပြမယ်โอเคဟုတ်ပြီဖတ်စာအုပ်ထဲမှာပါတာတော့ဒီပုံလေးပေါ့နော်ဒီပုံမှာဆိုလို့ရှိရင်သူက solenoid ထားတယ် battery နှလုံးနဲ့အောင်ဆက်ထားတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်သူကအပေါင်းကနေပြီးတော့အနှုတ်ကို current စီးမယ်လို့ပြောတယ်မလားနော်အဲ့တော့စီးမယ်ဆိုတော့ဟုတ်ပြီဒီမှာသူပုံစံပြထားတဲ့အတိုင်းစီးသွားတယ်စီးသွားတော့ current စီးတဲ့ direction က Q ဘက်ကနေ P ဘက်ကိုစီးသွားတာပေါ့နော် Q ဘက်ကနေ P ဘက်ကိုစီးသွားတော့အဲ့ဒီဟာကိုယ့်ရဲ့လေကျန်တဲ့လက်လေးချောင်းကွဲတာကိုအဲ့ဒီ direction အတိုင်းလိုက်ကွေးကြည့်လိုက်လို့ရှိရင်လက်မဘယ်ဘက်ရောက်နေမလဲဆိုတော့ P ဘက်ကိုထိုးနေလိမ့်မယ်အဲ့တော့ P ဘက်က north pole ပေါ့နော် Q ဘက်က south pole ဖြစ်တယ်တနည်းအားဖြင့် Q ဘက်ကနေအဲ့ဒီလျှက်စစ်စီးတဲ့ direction ကိုကြည့်လိုက်လို့ရှိရင်လေအတဲထောင်ကြည့်လိုက်ဘယ်လိုမြင်ရလဲဆိုတော့နိုင်လက်တောင်ပြောင်းပြန်လှည့်တဲ့ပုံစံမြင်ရတယ် anti clockwise ဟုတ်လားဒီမှာ Q ဘက်ကနေကြည့်နေတယ်လို့မြင်အောင်ကြည့်လိုက်နော်အဲ့ဒီမှာ electric current က Q ဘက်ကနေကြည့်ရင် anti clockwise ဖြစ်ပြီးတော့ P ဘက်ကနေတစ်ချက်ပြန်ကြည့်မယ်ဆိုလို့ရှိရင် clockwise P ဘက်ကိုသွားနေတာကိုတွေ့ရတယ်နော်အဲ့တော့ကိုကြည့်လိုက်တဲ့ဘက်က clockwise ဆိုလို့ရှိရင်အဲ့ဒီ electric အဲ့ဒီ solenoid က north pole ကိုကြည့်လိုက်တဲ့ဘက်က anti clockwise ဖြစ်နေလို့ရှိရင်အဲ့ဒီ solenoid ကတနည်းအားဖြင့်အဲ့ဒီဘက်ချမ်းပေါ့အဲ့ဒီဘက်ချမ်း south pole ဖြစ်နေနော်အဲ့ဒီနည်းနဲ့ခွဲတာအဲ့ဒီနေရာအောက်မှာမေခွန်းတစ်ခုပါတယ်အဲ့မှာပြန်သုံးရလိမ့်မယ်နော်အဲ့တော့သူကအကျိုးကျေးဇူးကတော့အများကြီးပေါ့ဒီလိုပုံစံနဲ့လုပ်လိုက်ခြင်းအပြင်ဘာတွေဖြစ်တယ်လဲဆိုတော့permanent magnet နဲ့မတူတာ magnet ဒီ magnetic ရဲ့ direction တွေကိုလည်းပြောင်းလို့ရတယ် current တွေအလဲအဖယ်လုပ်ပြီးတော့ပေါ့နော်အဲ့တော့ application တွေ device တွေမှာအများကြီးအသုံးချလို့ရတာပေါ့နော် okay ဒီမှာဆိုလို့ရှိရင်အဲ့ဒါပြထားတယ်ဒီမှာတကယ်လက်တွေ့ဘဝမှာသုံးတဲ့ဟိုအောင်ပြမှာပေါ့။ဘာလဲဆိုတော့ပစ္စည်းပေါ့နော်။အဲ့မှာဆက်ပြီးတော့ကြည့်အောင် And on top is the solenoid within the blue box. So let's cut this one open and see what's inside the solenoid. I'll just place this one into the bench vise and then I'll use the angle grinder to cut it open. I'll make one cut along the front side and then I'll rotate it and cut down the other side. There's a few sparks coming out because we're cutting through metal on the inside. And there we go, this section has been cut out. If we look inside, we can see it's a pretty basic design with no moving parts. It looks like there's a solid copper ring inside, but that's just from the cutting blade. If we poke at the coil region, we will see it's actually a whole load of small copper wires all tightly packed together. With a little nudge, they will all fall out. Here's a much smaller real-world example without the protective casing. It's essentially the same, just a much smaller design and for a different application. If I connect this to a power supply, we can see that the piston can be pulled in by the electromagnetic field as soon as current starts to flow through the coil. If I cut the power, then the spring will force the piston back to its original position. I can remove the insulation tape to show that it's just a coil. If I then reassemble the solenoid and connect it to a power supply, we see that the piston is moved by the magnetic field and the spring. So now that we know how one works, let's make a very simple one ourselves. I'm just going to use this pen as the core body for the solenoid. I'll just cut this down so it's shorter in length. I'm going to use an angle grinder to cut this for no real reason other than I'm just being lazy and I like using power tools. Now I'm going to melt the ends slightly. I'm going to melt them with a lighter, and I thought I'd just show you this clip of a lighter from our new slow motion camera. This is filmed at 1000 frames per second, which is about 20 times slower. Pretty cool. So I'll just melt the ends with a naked flame and then press the ends against a solid surface to spread them out. I'm doing this because I want the ends to protrude slightly, which will make the coils easier to wrap. Now that I've melted and shaped the ends, I just need to drill through the excess in the center to allow the piston to oscillate. I'll also just file it down so it's nice and smooth and the piston doesn't catch on the edges. For the piston, I'm just going to use the iron nail. Now we need to wrap the coil.
I'm going to use some 26 gauge or 0.4 millimeter enameled wire which I bought online. I'll leave some links down below for where to get that. So we simply want to wrap the copper wire as tight as possible from one end to the other. When we do that, we should end up with something like this. Then we need to wrap it a few more times in opposite directions to make it stronger. 3 or 4 wraps is probably fine. I didn't count the number of turns for this one as I'm just making a quick example for you. Once it's fully wrapped, we can just cut the wire and free it from the drum. Then we want to just use some sandpaper to remove the enamel, which will give us a better electrical connection. So if I place my iron now concentrically within the coil, but not fully within, we see that the now piston is pulled inwards by the electromagnetic field as current passes through it. If we were to place a spring at the end, it would return to the original position. If we place the piston fully within the coil and then apply a current, the magnetic field will move the piston, and we could use this to provide a pushing force. Again, if there was a spring on the far end, then it could be returned to its original position. I just want to remind you to download the magneticအဲ့ဒီနောက်မှာပြသွားတဲ့ဟာက PC တစ်ခုပေါ့နော်အဲ့တော့ PC ထဲမှာဘာတွေရှိလဲဆိုရင် coin တွေအများကြီးပတ်ထားရပါတော့အဲ့လို PC တွေကတကယ် electronic PC တွေမှာဆိုရင်ရှိတတ်တယ်နောက်ပြီးတော့သူက electromagnet ကလေအထဲမှာ solenoid ထဲမှာ soft iron bar ဒါမှမဟုတ် steel ပဲရှိစရာတော့မလိုဘူးဒီမှာဆိုရှင်သူဘာနဲ့ဆန်းပြလဲဆိုတော့ fan နဲ့ဆန်းပြတယ်ပေါ့နော်ဘာမှမပါလဲအဲ့ဒီ wire ကျိုးကသူ့ဘာသူတန်လိုက်အဖြစ်perform လုပ်တယ်အထက်မှာတစ်ခုပါထားလဲတန်လိုက်ဖြစ်တာပဲဆိုတော့အထက်မှာတန်ထည့်တာမထည့်ထားတာနဲ့ပဲဆိုင်ပေါ့နော်သူကသူအဲ့ဒီ solenoid ဆိုတဲ့ coin တွေကိုလျှက်စစ်ဖြတ်ပြီးတော့စီးရဆိုလို့ရှိရင်သူကသူတန်လိုက်ဖြစ်သွားတာပဲနော်ဒါသူကဆန်းပြတာအဲ့တော့ coin တွေပတ်တယ်ဒီမှာဆိုလို့ရှိရင်ဟိုဘက်တစ်ပတ်နှစ်ပတ်သုံးပတ်တော့ပြန်ပတ်တယ်ပေါ့နော်ပို့ပြီးတော့ strong ဖြစ်အောင်အဲ့တော့ဒီက magnetic field ကတန်ချောင်းလေးကိုဆွဲပေါ့နော်နောက်ဆုံးမှာအဲ့ဒါပြောသွားတယ်ဆိုတော့ဒီနေ့ပဲတွေ့လိုက်တာအရင်နေ့တော့ရှာပေမဲ့ဒီဟာလေးကိုတိတ်ပြီးတော့မကြည့်ပြဘူးပေါ့နော်6မိနစ်ဆိုပေမဲ့တန်လေးလို့ပဲပြောရမယ်ကြည့်ရတဲ့အဲ့ဒါလေးကဟိုပါပေါ့အဆင်ပြေမှာပါနော်အဲ့ဒီဗီဒီယိုကတော့တစ်ခါတော့ပြန်ကြည့်တဲ့ဗီဒီယိုတစ်ခုပဲဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင် direct current သုံး DC သုံးပြီးတော့ magnetize လုပ်တာသိပြီလို့ထင်တယ်နော်ဗာတယ်ပြန်ပြီးတော့မေးကြအောင်လေပြောကြအောင်လေရှိပါအားလေးအဲ့တော့ဒါက Maxwell ရဲ့နီးလန်းပေါ့နော် Maxwell က electromagnetic မှာဆိုလို့ရှိရင်တော့နာမည်ကြီးတယ်သူ့အကြောင်းကိုရှာကြည့်သူကဒီ electromagnetic နဲ့ပတ်သက်တဲ့ James Clerk Maxwell ဆိုတာ electromagnetic နဲ့ပတ်သက်တဲ့တော်တော်များကိုလုပ်ခဲ့တဲ့ပညာရှင်တစ်ယောက်ပေါ့နော်ပါလဲ Scottish နော်1873မဟုတ်ပါဘူးနော်အဲ့တော့19ရာစုလောက်ကပေါ့နော်သူနဲ့ပတ်သက်လို့ရှိရင်ဒီမှာ electromagnetic ကနာမည်ကြီးတယ်အဲ့တော့သူ့ရဲ့ theory solenoid coil လေးကိုအဲ့ဒီသူ့ရဲ့ဟိုအတိုင်းပေါ့အဲ့ဒီလျှက်စစ်စီရဲ့ direction တိုင်းကိုယ့်ရဲ့လက်ချောင်းလေးကိုလိုက်ပြီးတော့꿰လိုက်เนาะဒီမှာဆိုလို့ရှိရင်လက်လေးချောင်းကိုသူလျှက်စစ်စီရဲ့ direction တိုင်းလိုက်ပြီးတော့꿰လိုက်တယ်လက်မကိုအဲ့လိုမျိုးတနေရာကိုထောင်ပြီးတော့လွှတ်ထားအဲ့လိုလက်မလွှတ်ထားတဲ့နေရာ north pole ဖြစ်တယ်เนาะအဲ့တော့တခြားတစ်ဘက်က south pole ပေါ့เนาะအဲ့လိုသတ်မှတ်တယ်ညာဘက်လက်နဲ့လုံးမရမှာเนาะဘယ်ဘက်ဆိုရင်မှာတော့မယ်သူက right hand grip rule ဖြစ်တာမလို့ဟုတ်ပြီအဲ့တော့ magnetization ကိုပြောတာမပြီးသေးဘူးဘယ်ဟာတွေပဲပြီးသွားအောင်လဲဆိုတော့အပေါ်တော့ stroking လုပ်တဲ့ method ရဲ့ DC သုံးပြီးတော့လုပ်တဲ့ electromagnet ရဲ့ပဲပြီးသွားတာ induced magnetism ဆိုတဲ့ဟာလေးကကျန်သေးတယ်เนาะအဲ့ဒီမှာဆိုလဲ induced magnetism ကဒါပြောရမှာရှိသေးတယ် okay အဲ့ဒါလေးဆက်ပြောရမယ်မပြောကြသေးခင်မှာနာမည်လေးခေါ်လိုက်အောင်မယ်
ဟုတ်ပြီဟိုဒီနေ့က plus ဟုတ်ပါဘူးဒီနေ့ကဘယ်နေ့ရပါလဲ18ရက်နော်ဟုတ်ပြီ18ရက်မနက်ဖြန်ဟိုအတန်းပိတ်လိုက်တယ်နော်ဆရာမဝင်နိုင်လို့မနက်ဖြန်အဲ့တော့ဟုတ်ကဲ့ပါမနက်ဖြန်ပိတ်တယ်ဟို Christmas လည်းပိတ်လိုက်တယ်ဆိုတော့26ရက်နေ့ပြန်တွေ့တာပေါ့နော်26ရက်နေ့date တွေလည်းပြောအောင်မယ်ဘယ်နေ့ပါရှိလဲဆိုတော့ okay ရဲမြတ်သူရှိလားမရှိဘူးအေးမြကောင်းခင်လည်းမရှိဘူးဒီနေ့နည်းနည်းနော်14ယောက်ဆိုတော့အများသုံးတရာတုတ္တလင်း okay ခဏမကြားရတာလားမဟုတ်ပါဘူးတုတ္တလင်းမေမြတ်တို့မှာရှိပါ okay မေမြတ်တို့မှာရှိတာရှိပါဆရာ okay ဟုတ်ပြီအပေါ်က4ယောက်ကမလာဘူးစံလျံသူတော့မရှိတော့ဘူးဟုတ်ပြီအဲ့ဒါလည်းဖြတ်ရအောင်ခင်ငိမ့်ခန့်မရှိဘူးခင်ဟိန်းတက်မဟုတ်ပါဘူးတန်းစီသူဟုတ်ရှိပါရဲ့ဆရာ okay ခင်ကျော်ဟုတ်ကဲ့ရှိပါဆရာ ဟိန်းတက်စော ရှိပါရဲ့ဆရာ တီရီတွေ ရှိပါဆရာ အင်းစီသူအောင်မင်းစီသူအောင် ဆရာဟိုသမီး second period တုန်းကလည်းလာရဆရာအဲ့နေ့က mic error တက်နေလို့ Telegram group ထဲမှာလာရလို့ပြောတာ တီရီတွေလား ဟုတ်ကဲ့ဟို second period တုန်းကလာရဆရာ ဟုတ် second period ကလာတယ် ဟုတ်အဲ့ဟိုခေါ်roll call ခေါ်mic error တက်နေလို့အဲ့ Telegram group ထဲမှာပဲပြောလိုက်ရဟုတ်ပြီTelegram ဟာလေးမစစ်ရသေးလို့နေမယ်ဟုတ်ပြီအဲ့ဆိုလည်းပြောရအောင်နော်ဒီမှာတစ်ခါလေးပြောရင်တော့တည်ကြဆရာ Telegram တိတ်မစစ်ဖြစ်လို့ 4 period ကလာသေးလား period တုန်းကမလာမင်းထင်နေမှာ okay မင်းစီသူအောင်တင်းဆန္ဒဟဲရှိပါရဲ့ဆရာ အောင်ခိုင်ဖြို ရှိပါရဲ့ဆရာ ရွှန်းရွှေ ရှိပါဆရာ စတဖန်ကောင်းခန့် ရှိပါရဲ့ဆရာ မင်းထက်ကျော်okay တွေ့ပြီအတန်းတော့မကြားရဘူးညရီမိုးထက် ရှိပါရဲ့ဆရာ ဖိုးပွင့်ကျော် ရှိပါဆရာ မင်းတန်နိုင် ရှိပါဆရာ ပန်းဖြူငိမ့်မလောက်တေဟအောင်okay တေဟအောင်ပြတ်တယ်14ယောက်နော်ရေးကြည့်ရမယ်90 17 13ယောက်ပဲရှိတယောက်ကျန်ဒီဟိန်းထက်ကျော်ခင်ကျော်မင်းထက်ကျော်ပန်းဖြူငယ်ကဘာလဲဟိုကမိုက်မကောင်းတယ်လားဒါမဟုတ်လူမရှိတာလားအရင်အပတ်တွေရောတက်လာမသိအရင်ရက်တွေကဒီမှာကျန်တော့မှာဆိုလို့
ဟုတ်ပြီတခြားလူတွေလည်းတစ်ချက်လောက်ကြည့်ကြနော်ကိုနေရာမှာဟိုတက်ပြီးတော့အဖြူဘက်ပဲကြံလို့ရှိရင်တစ်ချက်လောက်ပြောကြအောင်โอเคဒါဆိုရင်ဆက်သွားအောင်နော်အဲ့တော့ဘယ်ရောက်ပြီလဲဆိုတော့ induce magnetism ဆိုတာသူကမထိပဲနဲ့ခုနအရှိရပြောတော့နီးလိုမျိုးထိတာမဟုတ်ဘဲနဲ့မထိသူ့အနားမှာပေါ့နော် vicinity ပေါ့ vicinity မှာပဲရှိပြီးတော့သူဆွဲတဲ့ဒီတွန်းတဲ့ဟာမျိုးနဲ့တန်လိုက်တဲ့ပေါ်လာအောင်လုပ်တာပေါ့နော် one piece of unmagnetized magnetic material ဟုတ်ပြီ magnetic material ပဲအဲ့ဒါက unmagnetized ဖြစ်နေတဲ့ဟာကို touch တော့ဟုတ်ပြီထိလို့လည်းရတယ်ဒါမှမဟုတ် is brought near ပေါ့နော် to the pole of a permanent magnet ရှိတဲ့ဟာကိုတခြားတန်လိုက်ဖြစ်ကောင်းဖြစ်လာနိုင်တဲ့ဒီ magnetic material လေးကိုယူလာတဲ့အခါမှာတဲ့သူကဘာဖြစ်သွားလဲဆိုတော့ it becomes a magnet itself တဲ့သူကmagnet ဖြစ်အသွင်ပြောင်းသွားတယ်အဲ့တော့အဲ့လိုဟာမျိုးမှာဆိုရင်သူက induce ဖြစ်သွားတယ်လို့ပြောတာပေါ့နော်ခုနလို stroking လောက်တာလည်းမဟုတ်ဘူး direct current နဲ့ electromagnet လောက်တာလည်းမဟုတ်ဘူးဆိုတော့ဒါ induce လောက်တာပေါ့အဲ့တော့ဘယ်လိုဟာမျိုးပဲဖြစ်ဖြစ်သူက stroking ပဲဖြစ်ဖြစ် induce လောက်တာဖြစ်ဖြစ်သူက opposite polarity ကိုပဲဖော်ဆောင်ပေးတယ်တန်လိုက်တွေကဒီမှာပုံမှာဆိုလို့ရှိရင်လည်းဟုတ်ပြီဥမာ magnet တစ်ခုကိုယူလာတယ်ညာဘက်က magnet ပေါ့နော် south နဲ့ north နဲ့ရှိတယ်အဲ့တော့ဘယ်ဘက်မှာပေါ်သွားတဲ့ iron ကဘယ်လိုပေါ်သွားလဲဆိုရင်ဒီနေရာဖြင့်ဒီဘက်မှာကတ်နေတဲ့ဘက်မှာ north ဟိုဘက်မှာ south ဆိုပြီးတော့ပေါ်သွားတယ်အဲ့တော့အောက်မှာလည်းအဲ့လိုပဲ induce လုပ်တဲ့ magnetism က opposite polarity ဖြစ်သွားတယ်နော်အဲ့ဒါကထွေထူးတော့ပြောစရာမရှိဘူး induce လုပ်တာခုန electromagnet ပဲနည်းနည်းလေး theory လေးတွေပါတော့ပြောရတာပေါ့နော်ဟုတ်ပြီအဲ့တော့ဒါလေးကိုတစ်ချက်ကြည့်အောင်နော်ဒါကသူက induce magnetism ဆိုတော့ induce လုပ်ပြမှာပေါ့ဘယ်လို induce လုပ်ပြမလဲတော့မသိသေးဘူးဒါကိုကြည့်မယ်တစ်ချက် magnetism is to take a large nail and a permanent magnet and hold the nail to the permanent magnet and then bring it to, for example, a pile of paper clips. And we can see that the iron nail becomes magnetized. If I pull the magnet away, a lot of the paper clips drop off because the iron nail has now lost its magnetism. If I put it back on again, we can then attract the paper clips and take it away. And what happens then is that the lines of force from the bar magnet will pass through the nail and line up the iron atoms in the nail so the nail becomes then magnetized and consequently the nail itself acts as a temporary magnet. Okay. အဲ့တော့ lines of force from ဒီဥစ္စာကခုနကပြောလိုက်တဲ့ induce တန်လိုက်တုံးရုပ်ဘေးနားကတ်လာတဲ့ပုံစံမျိုးနဲ့ထပ်တူကြတဲ့ဟာတော့မဟုတ်ဘူးဒါပေမဲ့ induce က induce ပဲ။ဘာလဲဆိုတော့ဒီမှာကြည့်လိုက်ရင်အမှနော်သူ့လက်ထဲမှာတန်လိုက်တုံးတစ်ရုံးကိုခိုင်းထားတယ်အဲ့ဒါက permanent magnet အဲ့ဒီဟာကိုဘာမှတန်လိုက်တဲ့မရှိတဲ့အိမ်ရိုက်တန်တစ်ချောင်းအုပ်ရိုက်တန်တစ်ချောင်းနဲ့ဆွဲကတ်လိုက်တဲ့အခါမှာအဲ့ဒီဘာမှမရှိတဲ့တန်ချောင်းကသူက magnetize ဖြစ်သွားတယ် magnetize ဖြစ်ပြီးတော့ဟိုဘက်ကကောင်ကိုဆွဲတာပေါ့နော်သူကတော့ temporary magnetize ဖြစ်တာပေါ့ permanent magnetize ဖြစ်တာတော့မဟုတ်ဘူးဒါမျိုးကိုအရင်တစ်ဘက်ကလည်းပြောဦးတယ်ဟိုတန်လိုက်တဲ့မပါတဲ့ဝက်ဥ
ဘောက်ကိုလှည့်တယ်မှာလေအထက်ကဘောက်ကို screw တွေကိုစုပ်ချင်လို့ရှိရင်အဲ့တန်လိုက်လေးနဲ့သူ့ရဲ့တန်လိုက်ဝက်ဝူချောင်းအတန်လေးကိုကတ်ပေးလိုက်လို့ရှိရင်သူကတန်လိုက်ကအလိုလိုပါလာတယ်သူကသူတန်လိုက်ဘောက်ကိုလည်းမဟုတ်ဘူးမဲ့တန်လိုက်နဲ့ကတ်လို့ရှိရင် induce ဖြစ်ခံသွားတာပေါ့နော် magnetize ဖြစ်သွားတာအဲ့ဒီတဘောပဲဒါမှလည်းသူကကြားထဲမှာရှိတဲ့တန်ချောင်းအိမ်ရိုက်တန်ချောင်းအောက်ရိုက်တန်ချောင်းဆိုဟာ magnetize ဖြစ်သွားတာတန်လိုက်နဲ့ကတ်လိုက်တော့နော်အဲ့တော့ဆိုပါတော့တန်လိုက်ရဲ့အစွမ်းက south pole ဖြစ်မယ်ဆိုလို့ရှိရင်ဟိုဘက်အိမ်ရိုက်တန်ဖင်က north pole ဖြစ်ပြီးတော့အိမ်ရိုက်တန်ရဲ့အချွန်ဘက်က south pole ဖြစ်သွားတယ်အဲ့တော့ဆန့်ကျင်ဘက်တွေဖြစ်တာပေါ့နော်အောက်မှာကတ်တဲ့ paper clip တွေလည်းအဲ့လိုပဲနော်သူကအိမ်ရိုက်တန်ကသူ့ကို north pole နဲ့south pole နဲ့ဆွဲထားဆိုလို့ရှိရင်သူတို့ကတ်နေတဲ့ထိပ်က north ဖြစ်တယ်သူတို့ဟာက south ဖြစ်တယ်အဲ့လိုပဲအဲ့လိုပဲအချင်းချင်း north တစ်လှည့် south တစ်လှည့် north တစ်လှည့် south တစ်လှည့်ဖြစ်တာမျိုးပေါ့အဲ့တော့မတူဘူးဒါတွေက polarity တွေကအမြဲတမ်းဆန့်ကျင်ဘက်ဖြစ်တာပေါ့နော်အဲ့လိုနဲ့သူကတလိုက်ကိုတစ်ထွေးမှာ paper clip တွေကိုတစ်ထွေးဆွဲလာတာပေါ့အဲ့တော့ဒါ induce ပုံစံဟုတ်ပြီနော်အဲ့တော့အဲ့ဒီဟာအထိကိုရမယ်လို့ထင်တယ်10.4 နော်10.4ပြန်ပြောရမယ်ဆိုလို့ရှိရင် magnetization and induced magnetism magnetization လို့ပြောတဲ့နေရာမှာအများကြီးရှိတယ် stroking လုပ်တာပုတ်ပြီးတော့ဆွဲတဲ့ဟာမျိုးတွေနောက်ပြီးတော့ direct current DC ကိုသုံးပြီးတော့ electromagnet လုပ်တဲ့ပုံစံမျိုးတွေရှိတယ်နောက်ပြီးလို့ရှိရင် induce လုပ်တယ်လို့ခေါ်တယ်အခုပြောသွားတဲ့ဟာတွေရှိတယ်အကုန်လုံးမှာသူကတန်လိုက်ဖြစ်တယ်ဆိုရင်တော့သူကတစ်ခုနဲ့တစ်ခု opposite polarity ကိုပဲ induce လုပ်ပေးတာများပါတယ်အကုန်လုံးအဲ့လိုပဲလုပ်ပေးတာပေါ့နော်north နဲ့ဆွဲလိုက်လို့ north ဖြစ်သွားတာမျိုးမရှိဘူး north နဲ့ဆိုရင် south ဖြစ်သွားတယ် south နဲ့ဆိုရင် north ဖြစ်သွားတယ်အဲ့တော့ magnetization ကအဲ့လိုမျိုးသွားတာနော်အဲ့တော့နည်းနည်းအသက်ပါလာတယ်စမ်းနေတာဆိုလို့ solenoid အကြောင်းပဲရှိမယ် solenoid ကအရင်ကလည်းကြားဘူးမှာမဟုတ်ဘူးပြီးတော့သူကလည်းနည်းနည်းတွေးခေါ်စရာ concept တွေပါလာတာပေါ့နော်အဲ့တော့ဘာတွေလဲဆိုလို့ရှိရင် local နဲ့ဆိုတော့သူရဲ့current direction တွေပြီးလို့ရှိရင်သူ့ရဲ့ north pole south pole ကိုဆုံးဖြတ်တဲ့ပုံစံတွေ anti clockwise တွေ clockwise တွေပြီးတော့ right hand grip rule ဆိုတဲ့ဟာပေါ့နော်ညာဘက်လက်နဲ့ကန်ကြည့်လို့ရှိရင် current direction ကိုဘယ်လိုထားမယ်ဘာညာလဲပေါ့အဲ့တော့ 10.4 ကအဲ့ဒီအကြောင်းတွေကိုပြောသွားတာ okay အဲ့တော့ 10.4 ပြီးပြီဆိုလို့ရှိရင် review exercise တစ်ခုရှိတယ်เนาะအဲ့ဒီ review exercise ကခုနက solenoid အကြောင်းကိုတေချာနားလည်ပြီးပြန်ဖတ်ကြည့်ပြီဆိုလို့ရှိရင်ဒီ review exercise ကိုရလိမ့်မယ်ဟုတ်ပြီเนาะအဲ့တော့induced magnetism အကြောင်းဟိုနည်းနည်းလေးဆက်ပြီးတော့ပြောအောင်ဖတ်စာအုပ်ထဲမှာပါတဲ့ဟာပဲအဲ့တော့ figure 10.10 ကိုကြည့်လိုက်ပါเนาะ 10.10 10.10 မှာသူကဓမ္မဆိုလို့ရှိရင်အပေါ်မှာအပြာနဲ့အနီပေးထားတဲ့ magnet လေးတစ်ခုရှိတယ်အောက်မှာလည်းတန်လိုက်တုံးတစ်လုံးရှိတယ် induced magnet ပေါ့နော်အောက်မှာじゃ paper clip တစ်ခုရှိတယ်အဲ့ဒီမှာထူးဆန်းတာကိုပြောရမယ်ဆိုလို့ရှိရင် paper clip နှစ်ခုက repel ဖြစ်နေတယ်တွေ့လားတစ်ခုနဲ့တစ်ခုတွန်းနေကြ repel ဖြစ်တယ်ဒီကဟာမှာ repel ဖြစ်လားကြည့်လိုက်အပေါ်ဆုံးမှာရှိတဲ့ဟာနှစ်ခုကဘေးနားကိုကားပြီး repel ဖြစ်နေတာတွေ့ရလိမ့်မယ်ဟုတ်တယ်နော်ဒီမှာကြည့်လိုက်သူတို့နှစ်ခုကအမြဲတမ်း repel ဖြစ်တယ်ဘာကြောင့် repel ဖြစ်တယ်လဲဆိုတော့ permanent magnet နဲ့ induce လုပ်ရတဲ့အခါမှာသူက opposite polarity တွေကိုရသွားတယ်အဲ့ဒီ opposite polarity မှာလေ iron paper clip တွေကတစ်ခါတည်းလာပြီးတော့ကတ်တဲ့အခါမှာဒီမှာက not ဆိုတော့သူတို့ရဲ့ iron paper clip ရဲ့အဆုံးတစ်ဖက်စီကလည်း not တွေဖြစ်သွားပါဘောနော်ဟိုတစ်ဖက်က south ဆိုတစ်ဖက်က not ဖြစ်တော့အမှအောက်မှာက not နှစ်ခုသွားပြီးတော့စုံနေတယ် not နှစ်ခုသွားပြီးစုံနေတော့အဲ့ဒီနှစ်ခုကတွန်းတာပေါ့နော် repel ဖြစ်တာအဲ့တော့ဘာမှထူးဆန်းတာမဟုတ်ဘူးအဲ့လိုမျိုး repel ဖြစ်တယ်အဲ့တော့ဒါက induced magnetism ဒီမှာတွေ့ထားရှိတဲ့ဟာမျိုးလေနော်induced မဟုတ်ဘဲနဲ့ရိုး magnet အတုံးကြီးမှာအဲ့လို paper clip တွေတွားကတ်လိုက်လို့ရှိရင်လည်းတွေ့ရလိမ့်မယ်အဲ့လိုမျိုးတစ်ဖက်နဲ့အဲ့ repel ပြီးတော့ကာလေးတွေဖြစ်နေတာပါနော်အဲ့တစ်ခုနဲ့တစ်ခုတွန်းပြီးတော့ကာလေးတွေဖြစ်နေတာကအရင်တစ်ခေါက်ကပြဖို့တယ်လေပါလဲ Mr. Beam တို့ electric လာမသိဘူးဟုတ်လားအဲ့ဒီခါမှာဆိုရင် Van de Graaff generator နဲ့ hair နဲ့ပေါ့Van de Graaff generator hair နော်
okay เนาะဒီမှာစပင်နဲ့ကားသွားဘာလို့ကားသွားလဲဆိုတော့သူ repel ဖြစ်တာเนาะဒါဆို electric charge ပေါ့เนาะခုနဟာည magnetic ပေါ့ okay ဒီလောက်ပြောပြီးသွားပြီဆိုတော့မစိုးဘူးပေါ့เนาะမစိုးဘူးဆိုတော့ဒါပြီးလို့ရှိရင် 10.5 ကိုရောက်ပြီreview exercise လေးပြောပြီးရင်အဲ့တော့ကျန်တဲ့ review တွေနောက်ပြီးတော့ exercise တွေကကြတော့နောက်26ရက်နေ့လာတော့မှာပဲလောက်ကြတာပေါ့နော်အဲ့တော့ Okay. အဲ့ဒီက review လေးကိုလုပ်လိုက်မယ်ဒီက review ကဘာလဲဆိုတော့ as shown နဲ့ဟုတ်ပြီကိုယ့်ဘက်ကမေးခွန်းဖတ်ကြည့်လိုက်ပါနော်10 minute လောက်အဲ့တော့ okay မေးခွန်းဖတ်ပြီးလောက်ပြီမေးခွန်းကပုံပေးထားတယ်တဲ့ပုံမှာတဲ့ which of the following pairs of poles is correct ဆိုတော့ ABC ဘယ်ကမှန်လဲလို့မေးတာပဲเนาะမေးရဆိုတော့အောက်မှာပေးထားအဲ့တင်ဂေတလေးလည်းတစ်ချက်ကြည့်နော်ဒါက electronic သင်တန်းမဟုတ်ဘူးမဲ့အဲ့ဒီဟာလေးလည်းတည်နေသူက battery ဆိုလို့ရှိရင် battery ဆိုရင်ဒီလိုလာတယ်နော်ဒီလားဒီမှာပြန်ပြမယ်နော် Okay. အပေါင်းငုတ်ဆိုလို့ရှိရင်အရှည်အနှုတ်ငုတ်ဆိုလို့ရှိရင်အတူလေးဆွဲတယ်အဲ့ဒါ battery ပေါ့နော်အနှုတ်ငုတ်ဆိုလို့ရှိရင်သူကနည်းနည်းလေးခတ်ထူလေးချဲတယ်ပေါ့နော်အပေါင်းငုတ်ဆိုလို့ရှိရင်ခတ်ပါပဲအဲ့တော့ဒါကအပေါင်းဒါကအနှုတ်အဲ့ဒီဟာက battery တင်နေတာအဲ့တော့ circuit diagram တွေပါဆိုလို့ရှိရင် battery ရောအဲ့လိုဆွဲတယ်နော်ဒီမှာ switch ဆိုလို့ရှိရင် switch ကတော့လွယ်ပါတယ်သူတို့ကိုနှစ်ခုရှိတယ်တစ်ခုဒီလိုမျိုးလေးထားတာပေါ့နော်ခက်ဟာလေးအဲ့ဒါ switch ကတော့ဒီလိုမျိုးတွေဆွဲထားရှိတယ်เนาะဒီမှာဆိုလို့ရှိရင်အလုံးနဲ့နှလုံးနဲ့ဟုတ်ပြီအဲ့တော့အပေါင်းနဲ့အနှုတ်မှာသူ့ရဲ့ direct current ကဘယ်ကနေဘယ်ကိုသွားမလဲဆို P ဘက်ကနေ Q ဘက်ကိုသွားမှာเนาะဟုတ်လားအဲ့တော့ P ဘက်ကနေ Q ဘက်ကိုသွားမှာဒါလေးကိုပြန်ဆွဲကြည့်မယ်ဒီအထက်မှာတန်ချောင်းလေးတစ်ခုရှိမယ်အဲ့ဒါကိုဘာနဲ့ပတ်မှာလဲအဲ့တော့ wire joule ဆိုတော့သူက okay ဟုတ်ဒီလိုလေးပတ်ထားတာပေါ့ပတ်တော့သူအပေါင်းဘက်ကလျှက်စစ်ကသွားမှာလေ conventional current ဆိုတော့အဲ့တော့ဒီလိုသွားမယ်ဒီလိုသွားလို့ရှိရင်ဒီကောင်ပြန်ပတ်တဲ့အားဘယ်လိုပတ်မလဲသူကဟိုဘက်ကနေသွားတာဆိုတော့အောက်ကိုဆင်းမှာပေါ့နော်အောက်ကိုဆင်းမှာဆိုတော့ဒီလိုလေးတွေလာမယ်ဒီလိုလေးတွေလာမယ်ဟုတ်လားနောက်ဆုံးတစ်ဘက်မှာဆင်းမယ်
သူပတ်ထားတဲ့ပုံစံကိုကြည့်လိုက်အဲ့လိုဆင်းမယ်ဆိုတော့ right hand rule ရလေအဲ့ဒီလက်နဲ့အဲ့ဒီအရာတန်ချောင်းကိုကင်စုပ်ကင်လဲလို့စဉ်းစားကြည့်လိုက်အဲ့တော့လက်လေးချောင်းရဲ့ direction ကဒီသူ့ရဲ့ coin မှာလျှက်ဆက်သွားတဲ့ direction တိုင်းဖြစ်ရမှာပေါ့နော်ဖြစ်ရမယ်ဆိုတော့အဲ့ဒီလက်လေးချောင်းနဲ့ကင်လဲလို့ရှိရင်အောက်ကိုကျအောင်ဟုတ်လားအောက်ကိုကျအောင်အောက်ကိုကျအောင်မယ်ဆိုတော့လက်မဘယ်ဘက်ကိုညွှန်းပါလဲပေဘက်လားကျူဘက်လားအဲ့လိုကြည့်လို့ရှိရင်ကျူဘက်နော်ကျူပဲ အဲ့လိုမစဉ်းစားတတ်ဘူးဆိုလို့ရှိရင် clockwise anti clockwise ပုံစံနဲ့တွားမယ်နှမျိုးစဉ်းစားပြနော်အဲ့တော့ clockwise anti clockwise မှာဆိုလဲဒီမှာ p ကျူတွေ့တယ်မလားဒီမှာကျတော့အစွန်းတစ်ဖက်ကနေကြည့်လိုက်လို့လျှက်စစ်စီတာက anti clockwise ဆိုလို့ရှိရင်ဘာဖြစ်မလဲအဲ့ဒါကဟုတ်တယ် not ဟုတ်ပြီနော် ကျူက not clockwise ကြည့်လိုက်တယ်clockwise ကကျတော့ဘာဖြစ်လဲဆိုတော့not p ဆိုတော့အဲ့ဒီဟာ south ဟုတ်ပြီနော်အဲ့တော့အောက်မှာအဲ့လိုခုနလိုဟာမျိုးမကြည့်ကြဘူးဆိုလို့ရှိရင် clockwise တော့မဟုတ် anti clockwise နဲ့ပြန်ကြည့်လိုက်အဲ့တော့ဒီမှာ p ဘက်ကနေပြီးတော့စပြီးတော့လျှက်စစ်ကဝင်လာမယ်ကျူဘက်ကအနှုတ်ငုတ်ဆိုတော့ပြန်စီးသွားမယ်ဆိုလို့ရှိရင်ကျူဘက်ကနေကြည့်လိုက်တဲ့အခါမှာသူက anti clockwise ဖြစ်နေမယ်ဟုတ်တယ်နော် anti clockwise ဖြစ်နေတော့အဲ့ဒီကျူဘက်ကဟာက not နော် p ဘက်ကဟာ south ဟုတ်အဲ့တော့ p south ပါတဲ့ဟာကိုရွေးတော့ b နဲ့ d က p is south လို့ပါတယ် b နဲ့ d က p is south ဆိုတော့အဲ့ b နဲ့ d နှစ်ခုတည်းတစ်ခုကမှန်ပါပေါ့နော်အဲ့တော့ h ကိုသူကမေးတယ် h ကဘာဖြစ်မလဲဆိုတော့ induce လုပ်ရင် opposite polarity ကိုလောက်တာလား same polarity ကိုလောက်တာလားဆိုတော့ opposite polarity ကိုလောက်တာနော်ကျူမာက not ရှိတယ်ဆိုလို့ရှိရင် x မှာကဘာရှိမလဲ south ရှိမှာပေါ့ဟုတ်ပါအဲ့တော့ p ကလည်း south x ကလည်း south ဖြစ်ရမယ်အဖြေကိုဘယ်ဟာရွေးရမလဲဆိုတော့ b ကိုရွေးရမယ်ဟုတ်ပြီနော်အဲ့တော့အဲ့လိုကြည့်မယ်နော်ဟိုကနားမလည်သေးလို့ရှိရင်နှမျိုးစဉ်းစားလို့ရနော် right hand grip rule ဆိုတဲ့ဟာကိုရှာပြီးတော့တေချာပြန်လေ့လာဒါမှမဟုတ်လို့ရှိရင် counter clockwise ပုံစံမျိုးနဲ့ကြည့်လို့ရတယ်ဟုတ်ပြီနော်အဲ့ဒါနားမလည်ရင်ဒီအတင်ကန်းစာမပြီးခင်ပြန်ပြီးလို့ရတယ်အဲ့တော့ review exercise ကတော့ဒီတစ်ပုဒ်ပဲသူကပေးထားတယ် okay အဲ့ဒါရမယ်နော်ဟုတ်ပြီအဲ့တော့အများကြီးတော့မတင်တော့ဘူးမတင်ဘူးဆိုတော့ 10.5 ရဲ့နည်းနည်းပေါ့နော်ဗီဒီယိုကြည့်ကြရတော့ပါတယ်ဒါပေမဲ့အဲ့ဗီဒီယိုမကြည့်သေးဘူးနောက်အပတ်အတွက်ထားလိုက်မယ်နောက်26ရက်နေ့ပေါ့နော်အခုနည်းနည်းပဲပြောသွားလိုက်မယ်စာတင်တရားလည်းတိတ်မကြအောင်ဆိုတော့အချိန်လေးကိုနည်းနည်း short ပြီးတော့တက်တာဖြစ်အောင်ထားတာပေါ့အဲ့တော့ 10.1 2 3 4 pp 10.5 ကကြာတော့သူ့ရဲ့ iron နဲ့ steel မှာရှိတဲ့ magnetic properties တွေအကြောင်းနဲ့အောက်မှာဇယားပါပါတယ်เนาะအဲဇယားဖတ်စာတွေကဟာကိုပြန်ပြီးတော့ကူးထည့်ထားတာပါဘာတော့မဟုတ်အဲ့တော့သူတို့နှစ်ခုရဲ့ magnetic property တွေကဘယ်လိုမျိုးကွာလဲပေါ့เนาะအဲ့တော့ဇယားကိုအရင်ကြည့်မယ်အပေါ်က3ချက်ကိုခဏထားiron နဲ့ steel ကမတူဘူးsteel ဆိုတာကကြတော့ alloy တစ်ခုဖြစ်တယ် iron နဲ့ carbon နဲ့ပေါင်းတာ iron ကကြတော့ Fe ပေါ့เนาะ iron Fe အဲ့တော့iron က easily magnetize and demagnetize ဖြစ်တယ်လို့ပြောလို့တာ။ iron ကသူ့ကို magnetization လုပ်မယ်ဆိုလို့ရှိရင်လွယ်လွယ်ကူကူလုပ်လို့ရတယ်။ပြီးတော့ demagnetize ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်လည်းလွယ်လွယ်ကူကူလုပ်လို့ရတယ်လို့ပြောတာ။ဒါပေမဲ့ steel ကကြတော့သူက hard to magnetize and demagnetize ဆိုပြောเนาะအဲ့တော့ steel ကိုလုပ်မယ်ဆိုတော့နည်းနည်းခက်တာပေါ့။သူကလုပ်ရလည်းလွယ်တယ်။လုပ်ရလည်းခက်တယ်။ပြန်ပြီးတော့ဖယ်ရတာလည်းခက်တာပေါ့เนาะအဲ့ဒါ iron နဲ့ steel iron က easily magnetize ဖြစ်တယ်ဆိုတော့သူကဘာလဲဆိုတော့ can be magnetized by a weak magnetic field တဲ့ iron ကို magnetize လုပ်မယ်ဆိုလို့ရှိရင်အရင်ပြင်းတဲ့တန်လိုက်စက်ကွင်းတွေမလိုဘူးတဲ့ဒါပေမဲ့ steel ကိုဆိုလို့ရှိရင်တော့ strong magnetic field လိုတယ်တဲ့အဲ့တော့အဲ့ဒီနှစ်ခုကိုကြည့်ချင်းအပြင်ဘာသိနိုင်လဲဆိုတော့လေ iron ဆိုတဲ့ဟာက soft magnetic material လို့ခေါ်တယ် soft magnetic material လို့ခေါ်တယ်အမ steel ကကြတော့ hard magnetic material လို့ခေါ်တယ်နော် magnetic material mm ဘာလို့လဲဆိုတော့အခုပြောသွားတဲ့နှစ်ချက်ကြောင့်နော်ပြီးတော့
iron ကသူ့ရဲ့ magnetism ကိုများသောအားဖြင့်ခဏပဲထိန်းနိုင်တယ် temporarily ဆိုဒါမဲ့ steel ကကြတော့သူ့ရဲ့ဟာကို permanent ထိန်းနိုင်တယ်လို့ပြောတာเนาะ retain its magnetism permanently permanent magnet တွေအများစုကဟိုဟာတွေပဲ permanent magnet တွေအများစုကsteel တွေများတယ်ဟုတ်ပြီเนาะအဲ့ဒါပဲ Okay. တော့အပေါ်ဟာအဲ့ဒီအချက်လေးတွေလည်းနည်းနည်းရအောင်ဒီမှတ်ထားပါတော့မှတ်ထားတော့စောင်းမွဲတွေပါမှာတော့စောင်းမွဲဆိုတာဒီ FOEMN ကစစ်တဲ့ဆရာစောင်းမွဲတော့မဟုတ်ဘူးဒါပေမဲ့ကျောင်းစောင်းမွဲတော့အပြင်စစ်ဖြေလို့ရှိရင်အပြင်စောင်းမွဲတွေကတော့မေးကောင်းမေးနိုင်တယ်နော်ဒီအချက်လေးတွေအနည်းဆုံးတော့အထွေတွေကိုတူတာပေါ့အဲ့ဒါလေးမှတ်ထားအောင်Okay, အဲ့တော့အပေါ်မှာပြထားတယ် hard magnetic materials are used in making permanent magnets, bar magnet, electric meter and loudspeaker. Hard magnetic material တွေကသူက permanent လုပ်လို့အဆင်ပြေတာမဟုတ်လို့သူတို့ဘယ်နေရာမှာသုံးလဲဆိုတော့ bar magnet เนาะဒီ bar magnet ဆိုတာတန်လိုက်ချောင်းတွေဒီနေ့အပြင်ဒီဈေးကွက်ထဲမှာရောင်းနေတဲ့တန်လိုက်ပေါ့နော်ဆော့လို့ကစားလို့ရတဲ့တန်လိုက်မျိုးတွေအဲ့ဒါတွေက hard magnetic material တွေနောက်ပြီးတော့ electric meter မှာလည်းသုံးတယ် loudspeaker ကကျတော့ sound and wave အခန်းမှာလေ how does a speaker work ဆိုတဲ့ video မှာပြပြီးသွားပြီလို့ထင်တယ်အဲ့ဒါမကြည့်ရသေးလို့ရှင်အဲ့ sound အခန်းကိုပြန်ရှာပြီးတော့ကြည့်ပါနော် electric meter ဘယ်လိုပုံစံရှိလဲဆိုတော့okay ဒါလားelectric meter measure the measurement ဟုတ်တယ်ပါဒီလိုဟာလေး electrical meter ဆိုတာအမှာဒီမှာဒီဘေးကပြထားတဲ့ပုံလိုဟာလေးပေါ့နော်အဲ့လိုမျိုးက electric meter လို့ခေါ်တယ်အဲ့ဒီ electric meter ဘာကိုညွှန်းပေးလဲဆိုလို့ရှိရင်လေ safe cut တွေပိုင်းမှာတွေ့လိမ့်မယ် aircon တို့ရေခဲတစ်တာအောင်ပေါ့နော်ဒီ meter volt ကိုသူတို့ကပြပေးတယ် meter ဘယ်လောက် volt ဖြစ်လဲဆိုတော့အဲ့ဒီ meter volt ပြတဲ့ set တွေမှာဘာသုံးလဲဆိုတော့ magnet ကိုသုံးတယ်ပေါ့နော်အဲ့ magnet လေးကိုသုံးတယ်အဲ့ဒါကြောင့်မလို့သူက electric meter မှာ hard magnetic material ကိုသုံးပါတယ်ဆိုပြီးတော့ရေးပေးထားတာပေါ့နော်ဒါဖတ်စာအုပ်ထဲအတိုင်းနောက်ပြီးတော့ soft magnetic materials တွေကတဲ့ဘယ်လိုနေရာတွေမှာသုံးလဲဆိုတော့ call soft transformer လို့ခေါ်တဲ့ဒီလျှက်စစ် transformer တွေမှာသုံးတယ် electromagnet အဖြစ်လည်းသုံးတယ်ဒါတွေကစက်ရုံတွေမှာပစ္စည်းတန်ဖိုးတန်ဆဖယ်နေမှာသုံးတာပေါ့နော်အရင်တုန်းကပြပြီးသားဗီဒီယိုတစ်ပုဒ်လိုပဲပြီးတော့ magnetic shielding နော် electric bell magnetic shielding ဆိုတာကအဆောက်အအုံထဲမှာဘာလဲဆိုတော့သူက magnetic line တွေကိုပေါ့နော်အဲ့ဒီ area တွေကိုဝင်မလာအောင်လို့ shield လုပ်ပေးထားတာသူကကားပေးထားတာအထူးသဖြင့်ဒီ magnetic sensitive material ဖြစ်တဲ့နိုင်လို့ဘာလို့လဲမှာပါတယ်ပေါ့နော်အဲ့ဒီ magnetic shielding ဆိုတာဟာ cause of transformer ဟုတ် magnetic shielding magnetic relay အဲ့တော့ဒီမှာ magnetic shield အဲ့ magnetic shield ကလည်းနောက်တစ်ပတ်ကြာရင်တေချာပြန်ပြီးတော့ပြောပြမယ်သူ material တွေမျိုးရှိတယ်ပေါ့နော်အဲ့ magnetic line တွေအဲ့ဒီနားနေပြီးကွေ့သွားအောင်လုပ်တဲ့ဟာမျိုးတွေအဲ့တော့ electric bell လည်းအဲ့လိုပဲလျှက်စစ်ခေါင်းလောင်းပေါ့နော်အဲ့လျှက်စစ်ခေါင်းလောင်းကလည်း soft magnetic material သုံးတာပဲပြီးတော့ magnetic relay ဆိုတာလည်း electronic ပစ္စည်းတစ်မျိုးပဲအဲ့ဒါကြာ electronic နဲ့ဆိုင်တာပေါ့နော်ပုံစံမျိုးစုံတော့ရှိတယ် relay လို့ပဲရိုက်လိုက်ရတယ်နော်ဟို Arduino တို့ဘာလို့မှသုံးတာဒီလို relay လားမသိဘူးနော်ဒါမြင်ဘူးတဲ့ relay ကိုပြောတာအဲ့ဒါမျိုးတွေပေါ့နော်ဒါမျိုးဆိုလဲ relay ပဲဒါ electronic ပစ္စည်းတွေဒီလိုတစ်လေးတွေပေါ့နော်အဝင်ပတ်စံသိမပေးရတဲ့ဘူး Okay အော်ဒီမှာဒါမျိုးလေးလည်းတွေ့ဘူးလေဟုတ်ပြီအဲ့တော့ဒီ magnetic shielding တို့ electric bell တို့အကြောင်းနောက်တစ်ပတ်ပြောမယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ဒီမှာရက်လိုက်ပြီ
နောက်ဆုံးတစ်ခုအနေနဲ့ transformer အကြောင်းနည်းနည်းပြောမယ်ပေါ့နော် transformer ကအစတော့ကတော့ video တစ်ပုတ်ပြမလို့ပဲ how does a transformer work ဆိုတဲ့ဟာဒါပေမဲ့ဘာဖြစ်တယ်လဲဆိုလို့ရှိရင်လေသူက AC နဲ့ဆိုင်တဲ့ concept တွေပါတယ်ပေါ့နော် AC current နဲ့ဆိုင်တဲ့ဟာတွေဆိုတော့မင်းတို့ကြည့်လို့ရှိရင်လည်းဟိုပေါ့မကိုက်သေးဘူးပေါ့နော်မကိုက်သေးဘူးဆိုတော့အဲ့ဒါကိုခြံခဲ့လိုက်မယ်ပဲစိတ်ထဲကဆုံးဖြတ်ထားတာပေါ့နော်အဲ့သူက transformer ထဲမှာအဲ့လို coin တွေရှိတယ်ပေါ့နော်အခုပြမယ်coin တွေသူကအရေးရှိတယ်အဲ့ဒီကနေ magnetic field တွေယူတာပေါ့နော်ဆိုတော့ဒီမှာပြတယ် magnetic field line direction တို့ဘာလို့ဆိုတာလဲမသိသေးဘူးပေါ့နော်ပြောရှင် coin အရေးအတွက်တွေပါတယ်နော်အဲ့တော့ဒီ video ပြလို့ရှိရင်တော့မကိုက်သေးဘူးပေါ့နော်မကိုက်ဘူးဆိုလို့အဲ့ဒါကိုထားခဲ့လိုက်တာဒါပေမဲ့ကိုကလေ့လာခြင်းတယ်ဆိုရင်တော့လေ့လာလို့ရပါတယ်နည်းနည်းအလန့်ဝေးတယ်ထင်လို့ထားခဲ့တာပေါ့နော် okay ဒါ transformer ရဲ့ဟာလေအဲ့လို coin တွေအရေးအများကြီးပါတယ်ဟုတ်ပြီးတော့ဟိုပါလေfirmware ကိုဘယ်နှစ်ရက်နေ့လို့စိတ်ကူးလဲဆိုတော့ January 22လို့စိတ်ကူးတယ်နော် chapter အဲ့ဒါဟိုဟာထဲမှာမတင်ရသေးဘူး5ရယ်6ရယ်7ရယ်ဟာလေအဲ့ဒီ exam ကJanuary 22လို့မှန်းထားတယ် classroom ထဲမှာတင်ပေးမယ်เนาะအဲ့ဒါတခါတည်း sorry January 15လို့မှန်းတယ်2022เนาะSunday နေ့ကြာတယ်ဟုတ်တယ်မလားတလလောက်ကြိုပြောတာပေါ့เนาะအခုက19ရက်နေ့ဆိုနောက်တော့ရှိသေးတယ်အချိန်ကဟုတ်ကဲ့ပါဆရာအဲ့နည်းနည်းတော့အရင်ကလောက်တစ်ခေါက်တော့မတစ်ခတ်တော့ဘူးလွယ်တော့လွယ်ပြီမယ်ဒါပေမဲ့လုံးဝကြီးအကုန်မြင်ဘူးနေကြဟာမျိုးတွေပဲမဟုတ်ဘူးအန်ဆင်းတွေပေါ့နော်ဆောင်းမွဲဆိုအဲ့လိုမျိုးလေးလုပ်ပေးမယ်အဲ့တော့အချိန်ယူပြီးတော့ပြင်ဆင်လို့ရအောင်ပေါ့နော်5 6 7 test ပေါ့နော်ဒီဒါကဒီနေ့တင်တဲ့သင်ခန်းစာတွေကိုမေးလို့ရတယ်နော်တခါမေးလို့ကြားထဲမှာဆိုဘယ်နည်းရက်မတွေ့ရအောင်9ရက်မတွေ့ရအောင်နော်9ရက်မတွေ့ရတော့အခုတခါတည်းအဲ့ magnetic တွေအကြောင်းတခြားအခန်းမေးခြင်းလည်းမေးလို့ရတယ်မေးတော့လို့ရတယ်အဲ့တော့ဟို26ရက်နေ့မှာ deadline တစ်ခုရှိရမှာလားเนาะ chapter 6 assignment deadline chapter 9တော့ homework မရှိဘူးအဲ့တော့okay အတန်းတော့ပြီးပါပြီဒီနေ့စာတင်တာကတော့ပြီးပြီဆိုတော့ထွက်ချင်တော့ထွက်လို့ရမယ်เนาะတန်းဖြုတ်ပြီ